ရုပ်ရှင်ဇာတ်ကားများကိုတရားမဝင်ပြသရောင်းချနေသည့် channel များ website များ page များကိုအရေးယူရန်ရှိဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်တွင်းပြည်ပကရုပ်ရှင်ဇာတ်ကားတွေကိုတရားမဝင်ပြသရောင်းချနေတဲ့ online ပေါ်က channel တွေ website တွေ facebook page တွေကိုအရေးယူဆောင်ရွက်သွားဖို့ရှိတယ်လို့ပြန်ကြားရေးဝန်ကြီးဌာနမှသိရပါဗျ။အဲ့ဒီလိုအရေးယူဆောင်ရွက်တာတွေလုံဆောင်ဖို့လိုအပ်တဲ့အကြောင်းကိုအမှုပညာဖန်တီးမှုများအားတရားမဝင်ခိုးယူဖြန့်ချိရေးဆိုင်ရာလုပ်ငန်းညီနိုင်အစည်းအဝေးမှာကြံကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးနေနဲ့ရုပ်ရှင်ဇာတ်ကားတွေကိုအွန်လိုင်းပေါ်မှာတရားမဝင်ပြသရောင်းချနေတာဟာရုပ်ရှင်လောကကိုထိခိုက်လာရင်တော့ကာကွယ်တားဆီးရေးတွေလုံဆောင်ရတော့မှာဖြစ်တယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးနာယကဒေါက်တာဦးနင်းမိုးကအခုလိုပြောပြထားပါတယ်။ကဲတမီးရဲ့ဘုမတို့ကအဲ့ဒီဟာကြီးတရင်ကြားပြီးတော့အစည်းအရုံးနေနဲ့အဲ့ဒီပြည်အရေးဝန်ကြီးဌာနနဲ့ပေါ့ပြီးတော့လုပ်ဖို့အစီအစဉ်တော့ရှိခဲ့ပဲ။ဒီကြတဲ့ကဘာနာနာတော့အမှားလို့ဒီချက်မတိရဘူး။ရှိသလား။ဘာကြောင့်လို့လဲ။အပေါ်ကရုပ်ပြလောကကိုထိကြိုက်တာရင်ကတော့ဇနီးမောင်ဇနီးကဘယ်ဘုရားလုပ်ရမှာပဲလေ။သူတို့ကသူတို့လုပ်ရတယ်ဒီကျွန်တော်ရှိတာပေါ့။ထိကြိုက်နေနာမဲ့ဒီကမျိုးကိုဒါကြီးဟန်တာလားတော့ဒါတော့ရုပ်ပြလောကအတွက်ပေါင်းမှုဆိုတယ်လေ။ကောင်းမှုအတွက်ဆိုလို့ရှိရင်တော့ဒါကတော့လက်ခံမှာပါပေါ့။ကျူးကျော်မှာပဲ။ပြန်ကြားရေးဝန်ကြီးဌာနကကျင်းပတဲ့အမှုပညာဖန်တီးမှုများအားတရားမဝင်ခိုးယူဖြန့်ချိရေးဆိုင်ရာလုပ်ငန်းညီနိုင်အစည်းအဝေးမှာတော့ဤပညာတိုးတက်လာတာနဲ့အမျှတရားမဝင်ခိုးယူဖြန့်ချိတာတွေလည်းဖြစ်ပေါ်လာပြီးနှိမ့်နာမှုတွေလည်းရှိတဲ့အတွက်ကြောင့်ကာကွယ်တားဆီးနိုင်မဲ့နည်းလမ်းတွေအများဆုံးလှုပ်ဆောင်သွားဖို့လိုကြောင်းပြည်ရင်းပြည်ပကရုပ်ရှင်ဇာတ်ကားတွေကိုတရားမဝင်ပြသရောင်းချနေတဲ့ online ပေါ်က channel တွေ website တွေ page တွေကိုအရေးယူဆောင်ရွက်ရန်လိုအပ်ကြောင်းအရေးယူဆောင်ရွက်တာတွေမပြုလုပ်ရင်နောက်တစ်ချိန်မှာဆိုးရတဲ့မူပိုင်ခွင့်ချိုးဖောက်မှုတွေဖြစ်လာနိုင်တဲ့အပြင်အခြားမတမာသူတွေကစီးပွားရေးအရတရားမဝင်လောက်ကင်လာနိုင်ကြောင်းပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးကထည့်သွင်းပြောကြားခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။